များဝင်မဲ့အကြောင်းအရာလေးကတော့ကွန်ပျူတာပေါ်မှာ Viber ဘယ်လိုသုံးပါတယ်လဲဆိုတော့မိကွန်းပိုင်ရှင်လေးတွေအတွက်ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်။မနေ့ကတော့ Facebook ကို install တည်တံ့မောင်းပြီးတော့ကွန်ပျူတာမှာသုံးရပါသလားဆိုတော့မိကွန်းလေးတွေတော့ကျွန်တော်တို့ဒီအကျန်းတယ်မျှဝေပြီးသွားပြီပေါ့နော်။ပထမဦးဆုံးတော့ကျွန်တော်တို့က browser တစ်ခုခုရှိထားရမယ်ပေါ့ပြီးသားပြီဆိုရင်ကျွန်တော်တို့ဒီမှာ clone ပေါ့နော်သူ့ရဲ့အပေါ်မှာတပည့်ကလေးနှိပ်ပေးပါအဲ့လိုနှိပ်တဲ့အခါမှာကျွန်တော်တို့မနေ့ကတော့ software တွေတွားကြတဲ့အခါမှာ guide into PC ထဲမှာတွားကြပါဆိုပြီးတော့ဒါ website လေးကိုညွှန်ပြရင်းနဲ့ကျွန်တော်တို့ software တောင်းရမယ့်နေရာလေးကိုကျွန်တော်တို့ညွှန်ပြပေးထားပါတယ်ဒါဆိုရင်ဒီထဲမှာရတာလားမဟုတ်ပါဘူးเนาะကျန်တဲ့ဒီတာမန် Google ထဲမှာလည်းပဲကျွန်တော်တို့လိုချင်တဲ့ software လေးတွေရှာလို့ရပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ဗာလေးရှာလိုက်မလဲဆိုတော့ Viber application လေးကိုရှေ့ဦးစွာကွန်ပျူတာပေါ်မှာ install လုပ်ထားရမယ်ပေါ့နော်ဒါကြောင့်မလို့ VIBER Viber for PC ပေါ့ဘာလို့လဲဆိုတော့ PC လို့ရေးမှသာလေကွန်ပျူတာအတွက်ဖြစ်ပါလိမ့်မယ်နော်ဒီမှာကျွန်တော်ရေးထားလိုက်တာက Viber for PC လို့ဒါရိုက်ထည့်လိုက်ပါပြီအနာခေါင်းမယ်ဒါဆိုရင်ကျွန်တော်တို့ Viber နဲ့ຫນွေရလေးတွေမှာ Viber နဲ့ဆက်ဆက်မှုရှိတဲ့ဒါ website လေးတွေကြာလာပြီပေါ့နော်ဒီအပေါ်မှာသွားကြည့်မယ်ဆိုရင်လည်းပဲ www.viber.com ဆိုပြီးတော့ဒါ website လေးဒါပြရတယ်ပေါ့နော်အဲဒီမှာကျွန်တော်တို့ download Viber လေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒီဘက်မှာပေါ်လာပါပြီ Viber for desktop တဲ့ Viber for desktop ဆိုပြီးတော့ဒီမှာလာပြနေပါတယ်เนาะဒါလေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီဘက်မှာ down နေတာကိုတွေ့ရပါလိမ့်မယ်ဒါကတော့ရိုး Google ပေါ်မှာလည်းပဲမိမိလိုချင်တဲ့ application လေးတွေရဲ့နာမည်ကိုရိုက်ထည့်ပြီးတော့ download ရတယ်လို့ဒါပြောချင်တာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ Viber software လေးပေါ့နော် download ဆွဲလိုက်တာဒီဘက်မှာ PC သွားပါပြီအဲ့လိုပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီဘက်မှာနှိပ်လိုက်လို့ရပါတယ်နော်ဒါဆိုရင်ဘယ်လိုလေးပေါ်လာမလဲဆိုတော့ဒီဘက်မှာ run ဆိုတဲ့ဟာလေးပေါ့ဒီကောင်လေးပေါ်လာပြီဆိုတာနဲ့ကျွန်တော်တို့ run ကိုနှိပ်လိုက်ရင် install လုပ်သွားမှာဖြစ်ပါတယ် run ကိုနှိပ်လိုက်တာနဲ့ဒီဘက်မှာကျွန်တော်တို့ Viber for desktop ဒီမှာ install ဆိုတာလေးဒါလေးပေါ်လာပြီပေါ့နော်ဒါလေးကိုတစ်ချက် click လိုက်ပါမယ်အဲ့ဒီလို install လုပ်လိုက်တာနဲ့ကျွန်တော်တို့ desktop ရဲ့ပုံမှာကျွန်တော်တို့ဒါ install တင်ပြီးသားဖြစ်သွားပြီပေါ့နော်ပြီးသားပြီဆိုတာနဲ့ဒီဘက်မှာ QR code စနစ်လေးပါလာတယ်အဲ့တော့ဒီနေရာမှာတစ်ချက်ပြောချင်တာက Viber software ကိုကွန်ပျူတာမှာတင်ပြီးတော့ကွန်ပျူတာပေါ်မှာပဲဖုန်းနံပါတ်တွေရိုက်ပြီးတော့သွားလျှောက်လို့မရပါဘူးကိုကဖုန်းထဲမှာအရင်ဆုံး Viber application တင်ထားမယ်အသုံးပြုနေစေ Viber တစ်ခုရှိရပါမယ်နော်ကွန်ပျူတာတက်နဲ့မရပါဘူးအဲ့လိုဆိုတော့ကျွန်တော်တို့ဘာဆက်ပြီးတော့နောက်တစ်ဆင့်သွားမလဲဆိုရင်ကွန်ပျူတာထဲမှာရှိတဲ့ Viber ကိုဖွင့်ပြီးတော့ဒီ QR code ကိုစကန်ဖတ်လိုက်မှသာလဲကွန်ပျူတာထဲမှာရှိတဲ့ Viber ကအလုံးလုံးသွားမှာဖြစ်ပါတယ်ဒါလေးတစ်ချက်ကိုတော့ကျွန်တော်တို့ဒါသိထားပါမယ်နော်အဲ့တော့ဖုန်းစကွန်မှာရှိတဲ့တင်ပြီးသားဖြစ်တဲ့ Viber လေးကိုကျွန်တော်တို့တစ်ချက်ဖွင့်လိုက်ပါမယ်တစ်ချက်ဖွင့်လိုက်ပါမယ်ပြီးသားပြီဆိုရင်ဒီဘက်မှာကျွန်တော်တို့ဒီညာဘက်အောက်တောက်မှာရှိတဲ့ more ဆိုတာလေးကိုတစ်ချက်နှိပ်ပါမယ်ဒါကတော့မိမိအကောင့်ဝင်လိုက်တဲ့သဘောပေါ့နော်ဒါဆိုရင် ITCC လက်ရှိသုံးနေတဲ့ Viber ဖုန်းထဲမှာရှိနေတဲ့ Viber လေးပေါ်လာပါလိမ့်မယ်အပေါ်ရဲ့ညာဘက်တောင်လေးမှာ QR code ပုံစံလေးတစ်ခုရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်သူကစကန်ဖတ်ဖို့ရအတွက်ဒါပေါ်လာပါပြီအဲ့ဒီခါကျမှကွန်ပျူတာထဲမှာရှိတဲ့ QR code ကိုစကန်ဖတ်လိုက်တာနဲ့စ
စကန်ဖတ်လိုက်တာနဲ့ဒီဘက်မှာကွန်ပျူတာပေါ်မှာဒါလေးတွေမိမိတို့ပေါ်လာပါလိမ့်မယ်ပြီးသွားပြီဆိုရင်ဒီမှာ science ဆိုတာလေး Viber မှာကွန်ပျူတာပေါ်မှာပေါ်လာလိမ့်မယ်အဲ့လိုပဲဖုန်းထဲမှာလည်းပဲ science ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါအဲ့တော့ကွန်ပျူတာပေါ်မှာ Goddess ဆိုတာလေးပေါ်လာပါလိမ့်မယ်ဒီမှာလည်းပဲ Goddess ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်မိမိတို့ဒီကွန်ပျူတာထဲမှာပဲ Viber တွေကိုဖုန်းပေါ်မှာသုံးတယ်လို့ပဲအလွယ်နဲ့တကူဒါသုံးလို့ရပါတယ်ဒါကတော့စခရင်ပေါ်မှာရှိနေတဲ့ PC ပေါ်မှာလည်းပဲ Viber ဖုန်းနဲ့သုံးတယ်လို့ပဲပုံမှန်အားဖြင့်ဒါသုံးလို့ရသွားပါပြီပေါ့နော်โอเคပါဒါလေးကတော့ဒီအခြေခံသင်တန်းသူသင်တန်းသားလေးများ Viber လက်ရှိမသုံးတတ်တဲ့အပိုင်းလေးတွေရှိနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါမျှဝေရတာပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်